ဇူလိုင်လ31ရက်နေ့ကနေစပြီးကျပ်2000တန်ငွေစက်ကူထုတ်ဝေမယ်လို့အာဏာသိမ်းစစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကဇူလိုင်လ23ရက်နေ့မနက်ပိုင်းမှာကြေညာခဲ့ပါတယ်။ပြည်သူကတရားဝင်အနှင်းထားတဲ့အစိုးရကပဲဒီလိုငွေစက်ကူထုတ်ပိုင်ခွင့်ရှိတာဖြစ်ပြီးတော့အာဏာသိမ်းစစ်တပ်ကနေထုတ်တယ်ဆိုတာဟာတရားဝင်ငွေကြေးဖြစ်မလာဘူးလို့ Sky Forum ကတုံ့ပြန်ပါတယ်။အစိမ်းနူရောင်ပေါ်မှာစင်ပြူတော်ပုံနဲ့2000တန်ငွေစက်ကူတစ်ကိုဇူလိုင်လ31ရက်နေ့ကနေစပြီးစစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံတော်ဗဟိုဘဏ်ကထုတ်ဝေသွားမယ်လို့ကြေညာခဲ့တာပါ။စကိုင်းဖိုရမ်ရဲ့ပြောရေးဆိုခွင့်ရှိသူလည်းဖြစ်စကိုင်းဒေတာခန်နိုင်ငံရေးလည်လာသူတဦးလည်းဖြစ်တဲ့ကိုစိုးဝင်းဆွေကတော့စစ်ကောင်စီကအခုလိုထုတ်ဝေတာဟာစကိုင်းတိုင်းမှာရှိတဲ့တော်လှန်ရေးအဖွဲ့တွေကိုဗန်ဒါရေးအရာချိနဲ့သွားအောင်ထိုးနှက်တာဖြစ်တယ်လို့ဆိုပါတယ်။ဟိုငွေဆက်ကူထုတ်ဝေတယ်ဆိုတာကဟုတ်တော့တရားဝင်ပြည်သူကနေအခွင့်အာဏာအနှင်းထားတဲ့အစိုးရတွေကပဲလုပ်ပိုင်ခွင့်ရှိတယ်လို့ကျွန်တော်တို့ယုံကြည်တယ်။အခုဟာကတော့ကျွန်တော်တရားမဝင်အာဏာသိမ်းစစ်တပ်ကနေဒါငွေဆက်ကူထုတ်တယ်ဆိုတဲ့ကိစ္စတည်းဒါဘယ်လိုမှကျွန်တော်တို့ဒါတရားဝင်ငွေဆက်ကူငွေကြေးဖြစ်မလာဘူးဒါသူ့ဘက်သူသူ့သဘောနဲ့သူထုတ်ဝေတဲ့ဆက်ကူပဲဖြစ်မယ်ပေါ့ဗျာဒီလိုမျိုးယူဆတဲ့အတွက်ကြောင့်တော့ဒါကိုကျွန်တော်တို့ကတရားမဝင်မှုလက်မခံမှုလို့ညင်းဆိုတာဖြစ်တယ်စစ်ကောင်စီဒီဘယ်တော့မှခရီးတီးခဲ့တဲ့အုပ်စုတွေမဟုတ်ဘူးဗျာဘယ်တော့မှခရီးတီးခဲ့တဲ့အုပ်စုတွေမဟုတ်တဲ့အခါကျတော့သူတို့ပြောတဲ့စကားသူတို့ပြောတဲ့ခရီးတီးဆိုတာကျွန်တော်တို့အနေနဲ့ဘယ်လိုမှယုံကြည်လက်ခံပြရမရှိဘူးဒါကြောင့်ဒီငွေဆက်ကူထုတ်ဝေခြင်းဟာကျွန်တော်တို့ပြည်သူတွေအတွက်ပို့ပြီးတော့ကောင်းကျိုးတဲ့ဆိုးကျိုးတွေသာပို့ပြီးတော့ဖြစ်စေမယ်။ထို့သဖြင့်ကျွန်တော်တို့စကိုင်းတိုင်းမှာနေတည်နေပြစစ်ပြေးနေရတဲ့ပြည်သူတွေအတွက်ပို့ပြီးတော့ကြက်တဲမှုတာဖြစ်စေမယ်။ဒါကြောင့်မို့ကျွန်တော်တို့ကကျွန်တော်တို့ဒီစကိုင်းဖိုတန်ပြည်ပြောင်ရေးအခွင့်အရေးအနေနဲ့ကတော့ဒီငွေဆက်ကူကိုကျွန်တော်တို့ကငွေကြေးပြည်အတိမတ်ပြလက်ခံမှာမဟုတ်ဘူး။ကျွန်တော်တို့စကိုင်းဖိုတန်နဲ့ပတ်သက်တဲ့တော်လန်ရေးလုပ်ငန်းတွေကျွန်တော်တို့လဲပတ်နေတဲ့တော်လန်ရေးလုပ်ငန်းတွေပါဒီဟာကိုငွေကြေးပြည်ကျွန်တော်တို့လက်ခံပြီးတော့အသုံးပြုသွားမှာမဟုတ်ဘူးဗျ။ဒါပြင်စစ်ကောင်စီရဲ့ဖျားတဲတဲ့အထိမ့်မဲ့ဖြစ်နေထုတ်တဲ့ကျပ်2000တန်ငွေစက်ကူဟာရေတွက်အားဖြင့်ကြီးညာထားတာမရှိတဲ့အတွက်လက်ခံစရာမရှိဘူးလို့ကိုစိုးဝင်းဆွေကပြောပါတယ်။စကိုင်းတိုင်းခြေပြူတဲ့ဒေါ်လန်ရေးဖွဲ့တွေအနေနဲ့အစ်ထုတ်ဝေမဲ့ငွေစက်ကူ2000တန်ကိုလက်ခံသုံးစွဲသွားမှာမဟုတ်ပဲပြည်သူတွေအနေနဲ့လည်းစန့်ကျင်ပေးကြဖို့စကိုင်းဖိုရမ်ကဇူလိုင်လ25ရက်နေ့မှာထုတ်ပြန်ထားပါတယ်။ကျပ်2000တန်ဟာရေတွက်ကန့်သက်ဖြစ်တာထုတ်ဝေပေးသွားမှာဖြစ်ပြီးတော့သတင်းထုတ်ပြန်ချက်မှာပါတဲ့အတိုင်းဟောင်းနွမ်းငွေစက်ကူတွေကိုအစားထိုးလဲလှယ်ပေးရမှာအမတ်တရအနေနဲ့ထည့်သွင်းလဲလှယ်ပေးမှာဖြစ်တယ်လို့စစ်ကောင်စီကဆိုပါတယ်။လက်ရှိသုံးစွဲနေတဲ့ငွေစက်ကူကိုလည်းတရားဝင်ဆက်လက်သုံးစွဲခွင့်ပြုမယ်လို့စစ်ကောင်စီကကြေညာထားပါတယ်။စစ်ကောင်စီကထုတ်ဝေမဲ့ကျပ်2000တန်ကြောင့်ပြီးခဲ့တဲ့ရက်ပိုင်းကကုန်စည်နှုန်းနေတာမကနိုင်ငံခြားငွေလဲလှယ်နှုန်းနေပါမတည်မငြိမ်ဖြစ်လာခဲ့ပါတယ်။ရင်းချံဘလက်တိုက်ကအဖွဲရဲ့ခေါင်းဆောင်တဦးဖြစ်တဲ့ဘိုမိုက်ခဲကတော့ငွေကြေးမတည်ငြိမ်တာကြောင့်လက်နက်ဈေးနှုန်းတွေတက်လာပါကလည်းတူမီတနက်နဲ့အာနာရှင်စနစ်အမြင့်ပြတ်သည့်အထိတော်လန်သွားမယ်လို့ဆိုပါတယ်။ဒီကျွန်တော်တို့တော်လန်ရေးအစုအနေနဲ့ဘောနော်ဒီရိတ်ခါမရှိရင်ဘယ်သူမှဘောနော်ရိတ်ခါမရှိဘူးဒီခွင့်အားကိုအားမဖြစ်နိုင်ဘူးဆိုရင်ဘယ်သူမှစတိုက်လို့မရပါဘူး။အဲ့တော့ကြတော့ဒီကောင်လေးကတော့ဒီရုံမာတဲ့အနေနဲ့ဒီကျွန်တော်တို့ဒေါ်လာရင်းအဓိကယူရတာကတော့ဒီဒေါ်လာရင်းအင်အားစုတွေအနေနဲ့အခက်အခဲတစ်ခုဖြစ်သွားအောင်နောက်ပိုင်းငွေကြေးဖောင်းဝလာတဲ့အမြတ်ပေါ်တော့ဒီစံစည်းနှုန်းမှမဟုတ်ပါဘူးအခုကျွန်တော်တို့ဒေါ်လာရင်းလောကမှာဆိုလဲဒီလက်နက်စည်းနှုန်းပါညာအစာမြင့်မားသွားနိုင်ပါတယ်ဒါလိုအနေထားမျိုးအခြေအနေတစ်ခုရောက်အောင်ဒီကောင်လေးလှုပ်လိုက်တယ်လို့ကျွန်တော်ကထင်တယ်နောက်တစ်ချက်ကဘာလဲဆိုတော့ဘောတော့ဒီမကြခင်ချိန်တွင်းမှာဒီကောင်လေးရှုံးလေးနေဝယ်ဆိုတာသိတဲ့အတွက်ကြောင့်မလို့အတိုင်းပြည်ကိုလုံးဝမှာပေါ်တော့ကြောင်ထဲအထိတွန်းချလိုက်တယ်လို့ကျွန်တော်ကတော့ထင်ပါတယ်ဗျာမြူတန်ညညရဲ့အစိုးရ NUG ကတော့စစ်ကောင်စီဟာဗန်ဒါရေးအကြက်တဲဖြစ်လို့ငွေစက်ကူအစ်စ်ထုတ်ဝေတာဖြစ်ပြီးတရားဝင်အစိုးရမဟုတ်လို့ငွေထုတ်ပိုင်ခွင့်မရှိဘူးလို့တုံ့ပြန်ထားပါတယ်။ပြီးခဲ့တဲ့ NLD အစိုးရလက်ထက်မှာတော့ငွေစက်ကူကိုတန်ဖိုးတိုးမြင့်ရိုက်ထုတ်ခဲ့တာမရှိပါဘူး။မြန်မာနိုင်ငံမှာ2009ခုနှစ်ဦးသန်းရွှေလက်ထက်မှာ9000ကျပ်တန်ထုတ်ဝေခဲ့ပြီးတော့2012ခုနှစ်ဦးသိန်းစိန်အစိုးရလက်ထက်ကကျပ်1000တန်ငွေစက်ကူစတင်ထုတ်ဝေခဲ့တာပါ။စစ်တပ်ကအာဏာသိမ်းပြီးနောက်မြန်မာကျပ်ငွေတန်ဖိုးအကြီးအကျယ်ကျဆင်းသွားပြီးတော့2000တန်ငွေစက်ကူအစ်စ်ထုတ်ဝေမှုကြောင့်ကျပ်ငွေတန်ဖိုးဆက်လက်ကျဆင်းလာနိုင်ကြောင်းလည်းလေ့လာသူတွေကဆိုပါတယ်ခင်ဗျာ။